လာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့နိုဝင်ဘာလ9ရက်နေ့အတန်လွတ်အဆီဇန်တွေကိုစတင်နေပါပြီဒီအဆီဇန်ကတော့တိုင်းသားဒေသရီတက်ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နိုင်စင်မြန်မာဆန်တော့ချိန်ညနေ9:15မိနစ်ကနေ9:00ခွဲချီလိုင်းတူ66မီတာ19.3မှီဂါဟတ်စ်မှာဖမ်းယူနှာထောင်းနိုင်ပါတယ်ကျွန်မအာမီပါ ဒီနေ့သတင်းတွေတဲမှာတော့ဖကန့်စေစင်းမှာစစ်ကောင်စီနဲ့ရှမ်းနီတပ်မတော်ရဲ့စခန်းကုန်းတွေကိုတော်လိုင်းရေးတပ်ဖွဲ့တွေကသိမ်းပိုက်လိုက်ပါပြီ။သဂိုင်းတိုင်းကောလင်းခရိုင်တဲကပင်လေဘူးမြို့ကိုလည်းနိုဝင်ဘာလ6ရက်နေ့မှာကချင်လွတ်လัยတပ်မတော် KIA နဲ့ကာကွယ်ရေးတပ်ဖွဲ့တွေပူးပေါင်းပြီးသိမ်းပိုက်နိုင်ခဲ့ပါပြီ။သတင်းွားတွေတဲမှာတော့တစ်တုံညခွန်စစ်စင်ရဲလို့ခေါ်တဲ့ဂရီနီတော်လိုင်းရေးတပ်ဖွဲ့ရဲ့မယ်ဆက်တိုက်ပွဲမှာမြေပြင်အခြေအနေတွေကဘလို့ရှိနေပါသလဲ။ဖရုဆုနောက်ဖက်ချမ်းကစစ်ဘေးရှောင်တွေဘာကြောင့် ဒီခါခက်ခဲနေကြသလဲဆိုတာ ਨੇ ကော်တူးလေဖက်ဒရယ်ယူနိတလို့ခေါ်တဲ့ကရင်ပြည်နယ်ဖက်ဒရယ်တိဆောက်ရေးအတွက်ကရင်မျိုးသားအစည်းအဝေး KNU ကဗာရီလှုပ်ဆောင်มาလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုလောသတင်းတွေကိုကျွန်မနဲ့သူဆိုင်းမင်းကနေတင်ဆက်ပြီးတော့มาပါ ကတိမင်းရဲ့ပါကမီယုန်ရဲ့ဆဲစင်းဂျီရ်အောက်ပကစစ်ကောင်စီနဲ့ရှမ်းနီ sna တက်တွေပူပေါင်းတပ်စခန်း၃ခုကို kai နဲ့ pdf ပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီလို့တိရှိရပါတယ်ဒီကနေ့မနေ့၃နိုင်ကနေခုနိုင်ထိတိုက်ပွဲဖြစ်ပွားခဲ့ပြီးတန်ရွင်စင်ကုန်းမှာရှိတဲ့စစ်ကောင်စီနဲ့ sna ပူပေါင်းတပ်ဖွဲ့တွေရဲ့အပေါစခန်း aux စခန်းနဲ့ဂျိုရာကစခန်းတွေကို kai နဲ့ pdf ပူပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်တာဖြစ်တယ်လို့ဆဲစင်းတီရာခန်တယောက်ကမြန်မာတင်ချန်နယ်ကိုပြောပါတယ်ရှမ်းနီ sna တက်တွေ တဲ့309တက်ရင်23လုံးတက်ရင်တွင် ਨੇ စစ်ကောင်စီတို့ရဲ့ပူပေါင်းခန်းကို KIA တက်ရင်26တက်ဖွဲနဲ့ PDF ပူပေါင်းတက်ဖွဲတွေကထိုးစစ်ဆင်တိုက်ခိုက်ခဲ့ရာလို့ဆိုပါတယ်အဲ့ဒီ네မိဟာ KIA တက်ရင်26လှုပ်ရှားနေမိဖြစ်ပြီးတိုက်ပွဲအတွင်းရှမ်းနေတပ်က ထိခိုက်မှုများနိုင်တယ်လို့ဆိုပေမဲ့မြจีนနိုင်ငံကြောင်နေအနေနဲ့အတိအကျမတိရှိရသေးပါဘူးစစ်ကောင်စီနဲ့ရှမ်းပြည်တပ်တို့ပူးပေါင်းထိုင်ထားတဲ့အဲ့ဒီတန်းရောစင်ကောင်တက်စခန်းကနေလက်နေကြီးတွေအမြဲလိုလိုပိတ်ခတ်နေတာလို့ဒေတာခန်တွေကပြောပါရဲသကိုင်းတိုင်းကော်လင်းခရိုင်တဲကပင်လယ်ဘူးမြို့ကလည်းနိုဝင်ဘာလ9ရက်နေ့မှာကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ကာကွယ်ရေးတပ်ဖွဲ့တွေပူးပေါင်းပြီးတမ့်ပိုင်နိုင်ခဲ့ပြီလို့သကိုင်းကချင်အစက်ကကာကွယ်ရေးတပ်ဖွဲ့ဝင်တွေက KNG ကိုအတီးပြုတ်ပြောဆိုပါရဲပင်လယ်ဘူးမြို့ပေါ်မြို့ ဂျက်ကွက်ရေစခမ်းမှာတက်ဆွဲထားတဲ့စစ်ကောင်စီတက်ဖွဲ့တွေဟာနိုဝင်ဘာလ9ရက်နေ့ည9:00အချိန်လောက်မှာအလံဖြူထောင်အញ្ញန့်ခံခဲ့ရလို့ဇေဂိုင်းကချင်အဆက်ကကာကွယ်ရေးတက်ဖွဲ့ဝင်တက်ကပြောပါရယ် နိုဝင်ဘာလ9ရက်နေ့မှာပဲသခိုင်းတိုင်းထဲကခံပတ်မျိုးကိုလည်းကာခွေရည်တက်ဖွဲ့တွေကတင်းယူထင်းချုံနိုင်ခဲ့ကြပါတယ်။ဒါအပြင်နိုဝင်ဘာလ6ရက်နေ့တော့ကောလင်းမျိုးတွေကဆိတ်ောင်စီတက်ဖွဲ့တွေအထိုင်ချတက်ဆွဲထားကြတဲ့တက်စကန်းစာတင်ကြောင်းတဲ့ရုံတွေကလည်းကချင်းလွတ်လည်ရည်တက်မလို့ KAI နဲ့ PDF တွေပူပေါင်းပြီးတိုက်ခိုက်သိမ့်ပိုင်နိုင်ခဲ့ကြပါတယ်။သခိုင်းတိုင်းထဲမှာတော့ပင်လေဘူးမျိုးကတက်တရမြောက်သိမ့်ပိုင်နိုင်ခဲ့တဲ့မျိုးလည်းဖြစ်ပါတယ်။ ရှမ်းပြည်လားရှုံးမြို့နယ်မိုင်းတင်ကျွော်ကိုစစ်ကောင်စီတပ်ကလည်းနဲ့ဂျီနဲ့ပြ िख ခခဲ့လို့ကလေးအပါဝင်အမျိုးသမီး300ကျော်တေဆုံခဲ့ပါတယ်ဒီနေ့နိုဝင်ဘာလ9ရက်နေ့မနေ့ကွန်လာကျော်အချိန်ကလားရှုံးမြို့နယ်မိုင်းတင်ရွာမှာအသက်60အရွယ်အမျိုးသမီးကြီးတယောက်အသက်70နှစ်အရွယ်မင်းကလေးတယောက်တို့အိမ်မှာမနေ့စာချက်ပြုတ်နေကြတဲ့အချိန်စစ်ကောင်စီတပ်ရဲ့လက်နဲ့ဂျီကြီးကြာရပောက်ွယ်ခဲ့တာကြောင့်ထိမှန်ပြီးပွဲချင်းပြီးတေဆုံသွားခဲ့တာပါ ဒါအပြင်တက်၄၀ရွယ်မျိုးတမိတယောက်ကလည်းခြေထောက်ပြက်သွားတဲ့ဒန်ရံနဲ့လာရှိုးစေးယုံမှာဈေးကူတ်သွားတဲ့ချိန်စေးယုံရောက်မှာပဲတေဆုံးသွားတယ်လို့မိုင်းတင်ဂျေးရဒေရခန်ကပြောပါတယ်စစ်ကောင်စီရဲ့ခလာရ၆၈တက်ရင်ကနေဒီနေ့မှနဲ့ပိုင်လေးနဲ့ជីပစ်ခတ်မှုတွေကြောင်မိုင်းတင်ရဲကလည်းနေအိမ်သုံးလုံးထိခိုက်ပြက်စီးခဲ့ပြီးမိုင်းတင်ပုံးကြီးเจ้าမှာကြာလာတယ်လည်းနဲ့ជីကတော့မပေါက်ကွယ်တယ်လို့ဒေရခန်တွေကဆိုရရင်ကြပါတယ်မုန်ပြင်းရဲ့ကြိုက်သူမျိုးနဲ့တိမ်စီရဲမျိုးအထွေထွေအုပ်ချုပ်ရေးဦးစည်းဌာနယုံ drone နဲ့တိုက်ခိုက်ခံရတာကြောင့်ထိခိုက်ဒဏ်ဆုမှုတွေများနိုင်တယ်လို့ဒေတာကန်တွေနဲ့တော်လရင်အာစုတွေကပြောပါတယ်နိုဝင်ဘာလ9ရက်နေ့ကတင်စီရဲမြို့အထွေထွေအုပ်ချုပ်ရေးဦးစည်းဌာနရုံးမှာ35နှစ်ပြည့်နှစ်ပတ်လည်အခမ်းအနပြုလုပ်နေတဲ့အချိန်တော်လရင်အာစုတွေက drone နဲ့ဘုံးနှလုံးချပြီးတော့တိုက်ခိုက်ခဲ့ကြတာဖြစ်ပါတယ် drone နဲ့တိုက်ခိုက်မှုအတွင်းဘုံးတစ်လုံးဟာထွေအုပ်ရုံခေါင်မိုးအပေါ် ကျောက်ပေါက်ကွဲခဲ့ပြီးနောက်တလောင်းကတော့ရုံးအဝင်ပေါက်နားမှာကျောက်ပေါက်ကွဲခဲ့တယ်လို့တော်လိုင်းရင်အာစုတွေကပြောပါတယ်ထွေအုပ်ယုံဒုံနဲ့တိုက်ခိုက်ခံရတာကြောင့်တယောက်သေးဆုံးပြီးဆယ်ယောက်တန်ရာရရှိခဲ့တယ်လို့တော်လိုင်းရင်အာစုတွေကဆိုပါတယ်ဒေသခံတယောက်ကတော့ထွေအုပ်ယုံဒုံနဲ့တိုက်ခိုက်ခံရမှုတွေဝန်ထမ်း၂ယောက်နဲ့စီဆိုင်ပိုင်ရှင်တယောက်တိမ်စီရဲ့စည်းယုံကိုရောက်လာကြောင်းနဲ့တန်ရာရသွားတဲ့သူတွေကိုတော့ရန်ကုန်စည်းယုံကိုလွှဲပြောင်းထားတယ်လို့ပြောပါတယ်ထွေအုပ်ယုံဒုံနဲ့တိုက်ခိုက် ဟင်ရပြေနောက်စစ်ကောင်စီရဲ့အမြောက်တပ်ကနေလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်ဝေါ်မျိုးနဲ့တတော်ကျွံ့ရွာအနည်းမှာကြာရောက်ပေါက်ွဲခဲ့ပြီးဒေသခံ၄ယောက်သေဆုံးပြီးတော့5ယောက်ထဏ်ရာရရှိခဲ့ကြပါဗျာအခုနောက်ဆက်တွဲရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ် ဒီစီစဉ်ကိုတော့နေစဉ်မြန်မာဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ အခုဆက်ပြီးတော့သတင်း rowData တွေကိုတင်ဆက်ပြီးတော့မှာပါခရီနီဂယာပီမယ်ဆဲမြွနဲ့တဲ့ကစကန်သိန်းတိုက်ပွဲမှာစစ်ကောင်စီတပ်ပတ်က16ရက်နောက်လောက်တေဆုံးပြီးအများပြတ်ထင်ရရရှိခဲ့တယ်လို့ရှီတိုင်းရောက်ခရီနီတော်လိုင်းတပ်ခွတ်တာဝန်ရှိသူတွေကပြောပါရယ်မြေပြင်ကအခြေအနေတွေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွဲရတင်ဆက်ပေးပါမယ်ရှင်မယ်ဆဲမြွနဲ့တဲ့ကပန်ဒင်းယော်နာကစစ်ကောင်စီရဲ့စခန်းတစ်ခုကို အင်္ဂါနေ့မှာတည်ယူနိုင်ခဲ့တဲ့အပြင်လက်နဲ့ခဲရံတွေကိုလည်းထက်မှန်သိမ့်ပါရရှိခဲ့ပါတယ်။ဒါအပြင်စစ်ကောင်စီရဲ့စစ်ကူလမ်းကြောင်းတွေကိုလည်း크레နီတိုလန်ရင်အားစုတွေကဖျက်တောက်ထားနိုင်တယ်လို့မြေပြင်စစ်ရေးတတိယအင်းမြစ်တွေကပြောပါဗယ်။မြေပြင်ကတိုက်ပွဲနဲ့ပတ်သက်ပြီးဖားဆောင် PDF ပြန်ကြားရေးတာဝန်ခံကအခုလိုပြောပါဗယ်။အဲသူတို့ကအခုဒီ1000လေးကိုယူဟာကုန်းပုံစံမျိုးလှောက်ထားပါဘောနော်။ယူဟာကုန်းပုံစံမျိုးလွတ်လိုက်ပြီးမှဒီ1000လေးရဲ့အပြင်ဘက်မှာရှိတဲ့ရွာရဲ့အပြင်ဘက်ကစခန်း まあ saturation jaw no siu no ma win ni ni ya bo ai skan ni ho thuru a thain cha tha na bo no a la di wo pyan mi tain na bo tain tain chi ya de a yin nei cha saung da bo no color ta ya di bg scan a thain skan bo ai nya wo a yin nei cha saung da skan ma thuru ba di sit kaung sia pyan mi tat swe ni ya bo di scan tain type wo keni myo da mya ka kwai ye tat knf keni ttm.ka phao saung pdf bolke pdf ne ကာလာလာတတို့ကပူပေါင်းပဝင်တိုက်ခိုက်ခဲ့ကြတာလို့ပြောပါဗျ။တိုက်ပွဲအပြီးမှာတော့ခေတက်ဘွယ်ဝင်၁0ယောက်နဲ့ KNDF တက်ဘွယ်ဝင်၂ယောက်ချက်ဆုံးခဲ့တယ်လို့ပြင်းတဲ့နေတဲ့ရရှိသူ၁0ယောက်ကတော့အရေးပေါ်စေကူတတ်မှုခံယူနေရတယ်လို့ဖားဆောင် PDF ပြန်ကြားရေးတာဝန်ခံကပြောပါဗျ။ဒီတိုက်ပွဲအတွင်းစစ်ကောင်စီတပ်ဘက်ကလာတဲ့စစ်ကူလမ်းကြောင်းတွေကိုလည်း Krini Tolley အင်အားစုတွေကဖျက်တောက်ထားနိုင်ခဲ့တယ်လို့ဖားဆောင် PDF ပြန်ကြားရေးတာဝန်ခံကဆက်ပြောပါဗျ။ဒီလိုဘက်ကတော့ 比如讲，表现 sale, scale, 的来一路都没学好，他晓得都，反正我说，嗯，水库里步步弄两个，那也还原来步步来学的，嗯，公园里步步来实践的，对呗？哦，走路，他少走路什么街道里嘞，路差来学的。明年这边那他走路里，等你七八千嘛来呗，爬上那多外嘛来呗，你，这个反正嘛路的钱街道，原来可是好好的学的，阿达咯，除了把那个推开家上市内呢，他们走路。 ဘာရောမရဘူးပေါ့နော်။အင်းတက်တဲ့ပြီးပါရတော့မရဘူး။တက်ပွဲတော့နည်းနည်းပွားနည်းနည်းဖြစ်လိုက်တော့ပေါ့။လက်တလုံးမှာစကန်တင်းခံထားတဲ့စိတ်ကောင်းစီတက်ပွဲဝင်နေကတေဒုန်ညဒုန်ညလေး BGF scan ဟောင်းကိုပြန်လဲစုပ်ခွာပြီးနောက်စကန်ပက်ပက်လန်မှာမိုင်းတွေထောင်ထားကစိတ်အစ်အပြင်ထားတယ်လို့မြေပြေတည်တင်းရင်မြစ်တွေကပြောပါဗါတယ်။ கிர ီနီတိုလေအင်အားစုတွေကဇွန်လ17ရက်နေ့ကနေစပြီးမယ်ဆဲမြို့နယ်အနီးတဝိုက်မှာရှိတဲ့တောင်လ၊မှတ်တနွယ်၊နှက်ပေါင် message yes care bb73 bb74 စတဲ့စစ်ကောက်စီရဲ့ test can 6ခုကိုတင်ပိုက်ထားနိုင်ခဲ့ပြီဖြစ်ပါတယ်ခရနီပြီဖရူဆိုမျိုးနဲ့နောက်ဘက်ချမ်းမှာရှိတဲ့ဝေးလံခေါင်ဖျားတဲ့နေရာတွေမှာသွားရောက်စစ်ရှောင်းနေကြတဲ့စစ်ရှောင်းပြည်သူတွေစီကိုရိတ်ခါတွေပေးပို့နိုင်ဖို့တော်တော်ကြီးကိုခက်ခဲနေတယ်လို့ဆိုပါတယ်ဘယ်လောက်ထိခက်ခဲနေတယ်လဲဘလို့အခက်အခဲတွေနဲ့ကြုံနေရကြတယ်ဆိုတာကိုတော့ ganarawadi time ကမော်လေးမြတ်ကဆူဆီထားပါတယ် ပရိုဆိုမြွနဲ့နောက်ဖက်ချံကဆက်ရှောက်ရိစီရိတ်ခါရိရောက်ဖို့ရက်ပေါင်း20ကြာမြင့်ပြီးဒါဟာလမ်းမဆက်တွယ်ရိတ်ခဲမှုတ်ဆက်ကောက်စီနဲ့ဖြစ်ပွားနေတဲ့တိုက်ပွဲရိပြန်ဆစ်ချောင်းကိုတိမ့်ရှောက်နေကြရတာကြောင့်ဖြစ်တယ်လို့ဆက်ရှောက်ရေးကူညီဆောင်ရွက်တဲ့အဖွဲ့တွေကပြောပါရယ်ပရိုဆိုမြွနဲ့ကဆစ်ပေးရှောက်တွေဟာဆက်ကောက်စီတက်တွေရဲ့ဆစ်ချောင်းထိုးမှုတွေကြောင့်ထပ်ဆက်ဆက်ရှောက်နေရပြီးစားနာရိတ်ခါပြက်လက်မှုတွေနဲ့ကြုံတွေ့နေရတယ်လို့လည်းဆိုပါရယ်တောတောင်တွေမှာဆက်ရှောက်နေကြရပြီး နေရကရိတ်ခါရိကိုအတတ်နဲ့ရေးပြီးပြန်တည့်နေရတယ်လို့프로소အနာဖက်ချမ်းမာနေထိုင်တဲ့ဒေတာခန့်အမျိုးသမီးတူဦးကပြောပါဗျာဒီလိုဆက်စစ်ဆရာရတဲ့ခအမျိုးမတူဘာမှဆက်ဆံမရှိအောင်လို့တူကအတတ်နဲ့နေပြီးတော့တချို့နည်းရေတဲ့ဖက်တွေရှိသူတို့ပြန်ခိုးပြန်ပြီးတော့ဟိုနေပြခါရပြန်တည့်ရတယ်အဲ့လိုမျိုးဘာအဲ့ဒါဒီတောင်းလည်းတပတ်ဆားလာတယ်သူတို့လည်းပြန်နိုင်တယ်ဘာလို့လဲဆိုတော့သူတို့ကလည်းမျက်မပေါအာ ကျင်းနဲ့မပေါ်ရရင်ဒုနေဝချရာခိုင်နေမိမှာဒီကတရားတရားအဲ့ဒီပါဆိုသူတို့ပြောတာပဲသူတို့တော်ရရဲ့ပါဆုံးတော့သူတို့ပြသနေရတယ်ပေါ့နော်ဒီလိုခက်ခဲနေတဲ့အခြေအနေတွေကြောက်ဆက်ဆောင်ကူညီတဲ့အဖွဲ့အစည်းတွေကလည်းကူညီဆောင်ရွက်နိုင်ဖို့ခက်ခဲကြတာတွေရှိနေတယ်လို့ဆိုပါရယ် green nib ဈာကလာအဥချုပ်ရေးကောင်စီ IEC အတွေ့အမှုနှစ်ဦးပညာကတော့ဆက်ဆောင်တွေရည်ရှိစာဝန်နေရတဲ့ ကိုယ် rai site bio ထုတ်လုပ်နိုင်မဲ့နိလန်းတွေကိုလှောက်ဆောင်ဖို့လိုနေပြီလို့ပြောပါတယ်သူ search website facebook အနေနဲ့ဒီဒီဂျင်ဘာလာကို 70m လောက်ဆက်ကြည့်ဖို့တာအလေးပြရေဘောเนาะနောက်ပြီးတော့မှာလဲခဏတို့လို့မယ်တို့တို့စုပတ်တူရလဲ 70m အခုမြေရာရှိရေဘောเนาะဒါကဘလို့လဲပြောတော့ကျွန်တော်ကရှိတဲ့ရဲ့ခါတော့ပြင်ပြင်ရမှာပဲဒီကြာကိုအနေနဲ့အားများတဲ့နေးကတော့ဘူးဘူးမပြန်ဦးနော်အာပြန်လိုက်ရချင်းနည်းဆာ 70m နဲ့ရှင်မှာໃຊ້ကြရဲ့အာပြန်ပေတာ flashy prosumer နဲ့အတွမှာစက်ကောင်စီနဲ့တော်လိုင်းရင်တက်ပွဲတွေတိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်စက်ကောင်စီကနေလေနေကြီးတွေရန်သက်ပိတ်ခတ်နေတယ်လို့ဒေတာခန့်တွေကပြောပါတယ်။ Prosumer မှာပြီးခဲ့တဲ့ August လကစပြီးတိုက်ပွဲတွေမကြာခဏဖြစ်ပွားနေတာကြောင့်ဆက်ချောက်ဥယေတွေတိုးလာပြီးလက်ရှိမှာဆက်ချောက်ဥယေတပေါင်းမြင့်ကြီးရှိနေပါတယ်။ ကော်တူးလေဖက်ဒရယ်ယူနစ်ကရင်ဖက်ဒရယ်ပြည်နယ်ထူထောင်ဖို့စစ်ရေးအရှိန်ကိုမြင့်မယ်လို့ကရင်မျိုးသားအစည်းအဝေး KNU ကပြောဆိုလိုက်ပါရတယ်။အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကမင်းဟံတလမုံကတင်ပြပေးဖို့ ቻ ပါရတယ်။အနာဂတ်ဖက်ဒရယ်ပြည်ထောင်စုမှာကော်တူးလေဖက်ဒရယ်ယူနစ်ကိုထူထောင်တည်ဆောက်သွားဖို့အတွက်စစ်ရေးအရှိန်မြင့်တင်သွားမယ်လို့ကရင်မျိုးသား CEO KNU ပြောရေးဆိုခွင့်ရှိသူဘဒိုစောကလေး씨ကတန်လွင်တိုင်းကိုပြောပါရတယ်။ကျွန်တော်တို့ရဲ့နိုင်ငံရေးတောင်းဆိုမှုနိုင်ငံရေးရည်ရွယ်ချက်ကတော့ federal democracy စနစ်ပြတ်ပါれအရင်တော့ကကျွန်တော်တို့ခြားသောဖွဲ့စည်းနေတိုင်းပြင်ဆွေပြီးတော့တောင်းဆိုမှုတွေလုပ်ခဲ့တာရှင်ခဲ့ပါလေကျွန်တော်တို့ရဲ့အုပ်ထိုက်ကြီးစောပါဦးကြီးပြောခဲ့တဲ့အခြေအနေတိုင်းပေါ့နော်ကျွန်တော်တို့ပြင်ကျမပြင်ဖန်တီးရမယ်ဆိုတဲ့အပေါ်မှာယနေ့ချိန်ကလာမှာကျွန်တော်တို့ပြင်ကန်ကျမကိုကျွန်တော်တို့ဖန်တီးနိုင်မှုအတွက်ကတော့ဘူးစီကမှကျွန်တော်တို့တောင်းဆိုမှုတွေလုပ်မနေတော့ဘဲနဲ့မိမိရဲ့ကန်ကျမမိမိဖန်တီးပြီးတော့မိမိပါတာမိမိ federal နိုင်ငံ federal unit ကိုကျွန်တော်တို့ဒီထူထောင် ติซောက်သွားဖို့ကျွန်တော်တို့အဲဆိုလို uj င်တာဖြစ်တယ်လို့ဒီလိုလောက်ဆောင်တဲ့နေရာမှာလည်းပဲအတ္တကအဖြစ်နိုင်ငံရေးအုပ်ချုပ်ရေးနဲ့လုံခြုံရေးပိုင်းဖြစ်တဲ့စี่ပိုင်းဆိုင်ရာတို့အတ္တကျွန်တော်တို့တုံ့မြင့်လောက်ဆောင်သွားဖို့အတ္တကျွန်တော်တို့ပြောကြင်တာဖြစ်ပါရခင်ဗျာကရေအမျိုးသားစီယော့ကန်ယူဟာ18ခြေမြောင်းကွန်ကရစ်အပီးဗဟုအလုံးမှုဆောင်ကွန်မတီတတိယအစည်းအဝေးကိုပြီးခဲ့တဲ့နှစ်ဝင်မလာနှစ်ရည်ကနေ၅ရက်နေအထိ အောင်မြင်စွာချင်းပခဲ့တယ်လို့ KNU ကနှလုံးဝင်ပါလာ6နှစ်ရည်ရဲဆွေးနဲ့ထုတ်ပြန်ပါတယ်။အဲ့ဒီအစည်းအဝေးမှာကော့တူးလေဖက်ဒရယ်ယူနစ်ညီမအချက်တွေကိုအကောင့်တွေပေါ်ဆောင်ရက်ကြီးနဲ့ပတ်သက်တဲ့နိုင်ငံကြီး၊အုတ်ချုပ်ကြီး၊လုံချုံကြီးနဲ့အခွဲအစည်းအတွင်ပြုပြင်ပြောင်းလဲမှုလုပ်ငန်းတွေ၊ဥဝဓာတ်တွေကိုတက်ဆိုင်ရာကော်မတီနဲ့ဌာနအတီးတီကစတင်အကောင့်တွေပေါ်နိုင်ဖို့အတီးကျုဆုံးဖြတ်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါဗျာ။ ပရိုဆောကလေစီကတော့ကော်တူလီဖက်ဒရယ်ယူနိတ်အတွက်နိုင်ငံရေးအုပ်ချုပ်ရေးနဲ့လုံခြုံရေးအပြင်စီရေးပိုင်းကိုအထူးကတိုးမြှင့်ဆောင်ရွက်တောင်းမေလို့ပြောဆိုလာတာဖြစ်ပါတယ် KNU အနေနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိတဲ့ဒီမိုကရေစီစနစ်ချင်းတုံးတဲ့ကော်တူလီဖက်ဒရယ်ယူနိတ်စနစ်တခုကို PPP ပြင်ပေါ်ထွန်းဖို့ဦးစားပေးဆောင်ရွက်တောင်းမှာဖြစ်ပြီးကော်တူလီဖက်ဒရယ်ယူနိတ်ကိုဖွဲ့စည်းတောင်းမဲ့အကြောင်းပြီးခဲ့တဲ့အောက်တိုဘာအတွင်းကကျင်းပပြုလုပ်သွားခဲ့တဲ့တတိယရှင်းလင်းပွဲမှာ KNU အထွေထွေအတွင်းဥက္ကဋ္ဌပရိုဆောတာတိုမူကပြောကြားထားတာပါ လက်တော်မှာကဲအန်ကျူအုပ်ချုပ်နေမိအတွင်းရှိတမဟာ3၊တမဟာ5၊တမဟာ6အစားရှိတဲ့နေရာတွေမှာစစ်ကောင်စီတပ် ਨੇ ကဲအန်ကျူတော်လည်ရေးပြူပေါင်းတပ်တို့အကြားထိပ်တွေ့တိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတုန်းကလည်းတမဟာ6နင်းကြီး၊ကျိုင်းအိတ်စိတ်ကြီးညွန်းနဲ့ထိုင်းနယ်မှာနယ်စပ်နာကစစ်ကောင်စီတပ်ဆွဲထားရနေရတဲ့နေရာနဲ့တပ်စခန်းတွေကိုတော်လည်ရေးပြူပေါင်းအဖွဲ့တွေက တွင်ရောက်တက်ခိုက်ပြီနှစ်ဖက်အထိကအကြဆုံးနေရှိခဲ့ပါတယ်ကော်တူလီအုပ်ချုပ်နေပြည်တော်မှအခုနေ့အတွင်းစစ်ကောင်စီတနေတွန်လိပ်အင်အားစုတို့အကြနှစ်ဖက်တိုက်ပွဲပေါင်းအကျင့်3500ကျော်အထိကိုဖြစ်ပွားထားပြီးစစ်ကောင်စီတပ်ဖွဲ့ဝင်ထောင်နဲ့ချီတေဆုံးခဲ့တယ်လို့ပြီးခဲ့တဲ့အော်တိုဘာလာအတွင်းက KNU ရဲ့ထုတ်ပြန်ထားတဲ့တိုက်ပွဲစရင်ထုတ်အရာတည်ရပါတယ် နှาศင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်တင်ဆက်အစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:30အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နှาศင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်